ပြိတ္တကြီးကျွန်တော်အခုဆက်လက်တင်ဆက်ပေးသွားခြင်းနဲ့မနုပညာသတင်းလေးကတော့ချစ်ပြိတ္တကြီးများအတွက်ရင်းငုံညံ့အကောင်းလုံးနဲ့အလားတရားတွေကိုထုတ်ပြလိုက်တယ်တရုတ်ဆောင်ဖူဖွင့်သခင်ရဲ့အကြောင်းရင်းကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်နော်မင်းသမီးချော်လီဖူဖွင့်သခင်ကတော့တစ်ချိန်ကမနုပညာလောကမှာနေရာတစ်ခုကိုရယူထားနိုင်ခဲ့တဲ့အမှုပညာရှင်တစ်ယောက်ဖြစ်ပြီးပါဝင်တဲ့ဇာကာရီမှာအကောင်းဆုံးနဲ့အပြီးပြင်းဆုံးတရုတ်ဆောင်နိုင်ခဲ့တဲ့မင်းသမီးချော်လီတက်လက်ပဲဖြစ်ပါတယ်။အမှုပညာအလုပ်တွေကိုလုပ်ကင်ခဲ့ပြီးဗီဒီယိုဇာကာတွေကိုရိုက်ကူးလျက်ရှင်းနေခဲ့တဲ့သူမကတော့ပရိသတ်တွေရဲ့ချစ်ခင်အားပေးမှုကိုအခိုင်အမာရယူထားနိုင်ခဲ့တဲ့အမှုပညာရှင်တယောက်ပဲဖြစ်ပါတယ်။ကြာရဇာယုတွေမှာအကောင်းဆုံးတရုတ်ဆောင်နေခဲ့တဲ့သူမကတော့ယနေ့အချိန်ထိအမှုပညာအလုပ်တွေကိုဆက်လက်လုပ်ကင်နေခဲ့တဲ့တရုတ်ဆောင်တယောက်ပဲဖြစ်ပါတယ်။ချစ်စရာကောင်းလို့နဲ့အပြုံးလေးတွေကိုပိုင်ဆိုင်ထားတဲ့သူမကတော့ချစ်စရာပွင့်ရည်လေးတွေကိုပရိသတ်ရဲ့ရှေ့ကိုချပြလေးရှိပါတယ်။သူမကတော့မြမဆဆန်းဖရှင်လေးတွေကိုလည်းဝတ်ဆင်လေးရှိတယ်လို့အမိုက်ဆာဖရှင်လေးတွေကိုလည်းဝတ်ဆင်လေးရှိတဲ့သူတယောက်ပဲဖြစ်ပါတယ်ခင်ဗျာ။သူမကတော့ယခုမှပုရိသတ်တွေရင်ခုန်သွားရလောက်အောင်ဆွေမဖွဲကောင်းတဲ့အလားတရားနဲ့ကိုလုံးလေးကိုလှုံ့ယမ်းပြီးတစ်တော့ဗီဒီယိုလေးကိုဆော့ကစားထားခဲ့ပါတယ်။သူမရဲ့ကြွေးလောက်စရာကောင်းလို့နဲ့ဗီဒီယိုဖိုင်လေးဟာပရိသတ်တွေကိုအချစ်တွေပို့စေခဲ့တာပဲဖြစ်ပါတယ်။ချစ်ပရိသတ်တွေအတွက်မီနီမီချော်လေးဖူးဖွင့်သခင်ရဲ့အမိုက်စာဗီဒီယိုဖိုင်လေးကိုတင်ဆက်ပေးလိုက်ပါတယ်ခင်ဗျာ။